ကိုလိုလည်းချိန်ပေါ်တော့တကယ်လို့ဒီကြောက်လေးက50စီးခဲ့တယ်ဆိုလို့ရှိရင်အကိုလိုရှိမှရောင်းရင်မတော့ပြန်ရနိုင်တယ်လေအမျိုးတွက်ပြီးတော့လူကြပါတော့ဆရာကတော့လုံနေကွာဆိုတဲ့ဒီကတော့60 90တော့လိုက်လို့ရတယ်အဲဆင်ကြီးပိုင်းမဲဆိုတဲ့ဒီကတော့50နဲ့တော့ပြီးတော့အမျိုးကတော့ကြောက်ဆိုတာတရားနဲ့တောင်မြင်မတူလေနော်အခုကျွန်တော်ထိုင်ပြီးတော့ဈေးဖြတ်ပေးနေတယ်ဆိုတာအခြေခံအစ်စ်မဲကြည့်တယ်ဗောနော်တကယ်တမ်းကျတော့အကိုလိုကကျွန်တော်ရှိမှာဝယ်မှာဆိုတော့အကိုလိုပေါ်မူတည်တာအကိုလိုရဲ့လှုပ်ချက်လှုပ်ွက်တွေတော့ကျွန်တော်မသိနိုင်ဘူးလေကျွန်တော်ကဒီမှာအခြေခံအစ်စ်ပေါ့နော်ပြောလို့ရှိရင်တော့ဒါလေးပြောလဲဒါလေး30ပြောတာငါတယောက်ပဲဟမ်မရှင်းတာပြတယ်မှာကောင်းလေးမရှင်းတာမြင်းတာလေးပါတယ်ပြောလို့မြင်းတာတော့ပါခဲ့ဆိုဒီကောင်တော့အဲစေဝင်ကြလောက်ဝယ်ရမှာအခုကတော့တိမ်ပိုင်းပဲကြိုက်တယ်တိမ်ပိုင်းမရဘူးလားတိမ်ပိုင်းဟုတ်တိမ်ပိုင်းပြေးတာဘယ်လောက်ပြေးတာတိမ်ပိုင်းခုနတိမ်ပြေးတာလားအဲ့ဒါအဲ့ဒါ10လောက်ပါစပရဘိန်းဆိုရင်တော့ကျွန်တော်တို့ကမကြိုက်တော့ဘူးနော်ညော့တလေးပြောလေဒါလေးစေကြီးပိုင်းကောင်းတော့ဘောကပြတ်ချုံးတာမသိဘူးကြိုးဘောလို့ကျွန်တော်မရဘူးလေကိုကြီးစော်မောင်ရမယ်တော့ရမယ်တော့အစီအစီတော့တောင်နေမြိုင်းကြံနေတော့စိတ်မလို့နေတော့ကိုကြီးကိုကြီးမြကြည့်အောင်ဓာတ်ရုပ်ဖြတ်လိုက်တာအဲမောကတော့မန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 ရီယာလန်တတ်တယ်ဆိုဒီကောမလန်တော့ဘောဆန်တော်မလားပြီးတော့ကွာအာဘယ်လိုဖြစ်သွားရုံလို့ဈေးပြောလေတကယ်ကြီးနင်းနီးပြောအာစင်းနီးစီးကလေးတိတ်နိုင်မဲတကယ်ကြီးအလားဒီအစီပြတဲ့နယ်လက်နယ်လက်ပြည်ကိုရှိတာအော်တစ်ဆယ်တော်ထွက်ပြီပေါ့တလေးဘယ်လောက်လဲ။အဲဒီနီနီ30စီးမယ်။ငါတယောက်ပဲတကယ်ရ။နီနီပြောပါမင်းကလည်းအားစုမဟုတ်ပါဘူး။အားစီကအော်ရင်ကဖြစ်လို့လေ။ဒီမော်ရာပုံများစိုးနေလားလို့။ဘုရားမင်္ဂလာပါ။ဘောကြီးကျွန်တော်ခေါ်လိုက်မယ်နော်ဘောကြီး။နာမည်လေးဘယ်လိုမှတ်ထားပြရမလဲ။အာယုံ။ဟုတ်ပါ။တော့ပြေးလိုက်လေငါကြီး။အများ15ပြည်တာဟိုကတင်းကြီး30ပဲပေးနေတော့ဟောဟိုဘယ်ကောင်မကဲတော့ဘောင်းတော့ဖုံစားကတော့ကိုကြီးတို့ဒီကြောင်ကဖုံသားစားရရချစ်လောက်ချင်းရှင်းရှင်းရနော်အမကျတော့တစ်မျိုးလေအနာမပါလို့ရှိရင်ပေးပြီနော်ဒီအရေးအနာမပါလို့ရှိရင်ဒါပျက်စီးထွက်သွားပြီကြောက်ကကွာဒီအနာလေးကိုတစ်ချက်တွက်နေရတာဘယ်လို့ဆိုလဲသိရလေနော်ဒီမင်းရဲ့လာပြပေးပါဦးမတော်ကကြောက်ကဈေးတွေကကိုတိုက်နေတဲ့ကိုတိုက်နေတဲ့ line မဟုတ်တော့လေအာယုံနေပြင်းနေကွာမပါမပေးပါနဲ့မကြီးတားလေဘလားလေနင်းနီးပြောညီမရေ900တော့ရွှေဝါမြန်လာလေပြနင်းဆက်အမြုပ်ဆက်ဖားဥခေါ်ပါဘာတို့ချောကဖားဥဖားဥကတော့မဲပါတော့ဒါကတော့အဖြူကနင်းဆက်ခေါ်ပါကျောက်သားကောင်းတယ်ပြထူထူလေးရှိနင်းဆက်လေးတော့တဘာဝကြရပြနော်ဒီနီးဘလားလားပြမလဲညီမရေ900ခေါ်ရတော့50တော့စီးမယ်တဲ့ဒါလေးကအမြုပ်ပုံများသွားတယ်ဒါလေးကပုံပြီးနက်တယ်ပေါ့သူကကြောက်ဒုတဲ့ပါတော့တော်တော့တို့တူတယ်ပေါ့ကြီးလေးကြီးတယ်ပေါ့တို့တူပြို့နေရတော့ကြောက်သားကြောက်စီကောင်းတယ်ကြောက်သားရေခဲသားဆက်ရှိမယ်ဗျာနော်တရားရောရမလားကောင်းကောင်းပေးပါလေညီမ55တိန်ဆွဲကြိုးလေးရထားပါတယ်ရမ်းလာပါတယ်နော်ဒါလေးတရားရောကြိုက်တယ်ညီမ
不能进来，不能进来，让你们进门站的，不能进来。被子啊，盖得了你们，公司是严格的，我等下那俺在家吧呗。被子啊不啦？啊？被子都没丢呢。你们那天被啊我保护，好啦，家被啦。公司被他的那位多，公司被他啦。今晚借的呗，今晚借的，特别古色，古色是咯。今晚敲水老敲水老啥借的？阿弟路阿弟路敲水老啥借的？那？干嘛嘞？叫个家务差嘞，你叫个嘞？阿达嘞阿拉啥些嘞？大哥，阿我阿多尼嘛，阿没有生理的吧？我了，我爸呢？阿不会打米的，玻璃的。阿你们打生玻璃的，知道清一些多嘛？阿没有生理的，偷多路了多嘞？阿达小阿来帮他们去。那完了，来搞你们说。那搞你的不地里去了，好钱都没有，那贵多点的，贵一万嘛呢？地里贵一万，拿不起嘛，我讲呢。伢拿着没钱，我米拿着罢了嘛呢？大爹，不拉表来动喂。不要动呀，喏。为啥个俺媳妇俺媳妇俺哥不俺媳妇俺哥媳妇呢？为啥俺媳妇俺哥做为啥鸡吧？动喂不拉嘞？你那边呢？这不用动呀的，动不用过呀的。啊，再搞谁吧，喏。俺在去，俺在过去，要晒干。哇，龙威老哥，龙威，买点呗，叫他那边收包呢。你们来嘛，好不呀？对吧？给他那个礼物，给搞嘛，老哥。对呀。啊，你那边啊，你不当谁嘛的？你好呀，不啦？在干哩？哦，这没有电啊，这老了，这没有电啊，这啊，没有电啊，这啊。这没有就弄手机版的刚刚面嘛的呢，手机版刚刚面嘛的，哪里摆着哪么修呢？他把哪么修啊？哪修不修？吃下了，那还一票一万嘛呢？啊，龙票都没有。啊，我当官不当什么了，当官。妈呀，老妈，啊，喂呀喂呀，过来，坐这些了。我背他嘞，同样的样子，那 OK， 接着吧，那你讲，那你下个，好啊，人呢？高级版，高级版，我个，真的话，我知道嘞，六万欧呢，六万，那不行多少钱呢？那那不能代表我们的家里阿里阿不对话嘞，阿不对话的，哎，不拉了不，等等我呀，听你表吧，阿贵呀，听你等我呀，要糊涂的糊白叫，那是不冒香味的，你再糊，再糊。他说他要不要也可以了。小爸别骂不辣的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 。小爸别骂不辣OK OK， 哥，上岸的嘛，谢谢呗。
တစ်ဆယ်တက်မှဈေးတော့ရှိမယ်ဟုတ်ပါဘူး၆တက်မှ၆တက်မှ၅ရှိမယ်ပါနော်စတိတက်မှ၀ရှိမယ်ဗျာအဝိုင်းလေးပါတော့ဝင်နော်ခွာလေးကဘဲဥပုံလေးတော့မဟုတ်စတိတက်မှ၀ပဲတော့ညီညီညာအဝိုင်းလေးရှိပါရဲ့နော်ခလျားနယ်တော့တစ်ဆိုင်ထဲပါဗျာခွန်တက်မှ၁ရှိတယ်ဗျာကျွန်တော်ရပိုင်းနေကျတော့အကုန်ဖြောက်ကြည့်ပြီးမှဖဲမှာအနာပါရဆိုတော့ကျွန်တော်တို့ကမယူဘူးနော်စားလဲကတ်ထားရတာကျွန်တော်ဖိုင်နယ်ဆိုတော့ကျွန်တော်တို့ကစစ်တဲ့ချိန်မှာတော့ဖြောက်ပြီးမှအပွင့်ကိုစစ်ပါရနော်အရှိအပြင်အပေါ်ကအခုကျွန်တော်ကြည့်ရတဲ့အနေအထားတစ်ခုကတော့အညီလေးတော့နည်းနည်းလေးပါတယ်ဗျာနော်အနာလည်းရှင်းပါတယ်ဒါမှမဟုတ်ထက်နာလေးအဖက်ကလေးအနာဖက်လေးတစ်ခုပဲပါတယ်ဗျာနော်ဆရာတော့ဟိုဝယ်လို့ရတဲ့အနေအထားပေါ့ကျွန်တော်လက်ခံနိုင်တဲ့ကြာချက်တွေတော့ရှိပါတယ်ဘာလို့ရပါကောင်းကြတယ်ဖွင့်ခိုင်းရမလားဟုတ်လားဟုတ်လားထည့်ပေးရလားကျွန်တော်ရပါကောင်းကောင်းကြိုက်တော့ဘူးကျွန်တော်ပေးကြည့်လိုက်ပါရေပြောင်းသေးတာ190ပေးထားရင်တော့ကျွန်တော်မမီတော့ဘူးဟုတ်တော့ကျွန်တော်ဆက်ချောင်းလာချင်တယ်โอเคคนนั้นน่ะเสร็จแล้วจนเราไม่มีแล้วป่ะเนาะอ๋ออ้านาโลก็เฟซี้တော့ไม่มีแล้วอ๋อโอเคดานี่บลาเลยเปียบดูอ่ะแหละ3000บอกเลย3000บอกเลยดินี่บลาขึ้นมาเลย5000บอกเลย5000อ๋อ3000บอกเลยไมค์ดิเปียเนาะละบันอาเยอ่ะตึกไม่ใจกูเนาะกูอาเยอ่ะจอกอตาดันเนี่ยนะอตาดันยังน่ะไอ้ติมาอาเยอ่ะจนเราเนเนเลติ้งเนี่ยป่ะเนาะเซ้งเยแล้วไม่รู้จนเราวายเยแล้วไม่รู้ป่ะเนาะကမျိုးရန်ကောင်းတဲ့အတွက်ကြောင့်ဒီအောက်ကပနာလေးမှုတော့ဗလားပယ်ရတော့ကြီးရကိုပယ်တစ်ခုတစ်ခုစိတ်ကလေးပတ်ချာလေးရှိပြီနပိုင်းတော့ဝင်တော့ပယ်ကြီးတော့ဈေးတန်းတစ်ခုကရောက်ပါနော်အဲ့ဒီဟိုလည်းပညာရအောင်လို့ပါဘယ်လောက်ပေးထားလဲ3000ရှိရဟောဟုတ်ပြီဟုတ်ပြီကိုတော့3000တော့မမီဘူးနော်ကိုလည်း5000တော့ကြိုက်တယ်ကိုလည်း5000ဆိုတာငါကြီးကိုဈေးစစ်တယ်ငါကြီးကအခွင့်မခံလို့နော်ကိုတော့ဒါမဲ့ငါကြီးပေးတဲ့3000ကိုပွားပါ3000ပေးထားရတယ်တရဝယ်တော့ဝယ်တဝယ်1500ပေါ့ဒီကြောက်လေးကတပွင့်ကို1500တန်ပါလေလက်စွပ်တွေရရလေလက်စွပ်ကိုပါတကယ်တော့ခန့်ခန့်တကယ်လောပန်းနေတော့တကယ်တသေးလေးအတွက်ခန့်ခန့်ရင်းမိုက်တယ်နော်ဟုတ်ကဲ့ပါခွေကြည့်ကြပါကြည့်ကြပါနော်ခွေကျွန်တော်လက်ထက်ကဝယ်ယူမှကြည့်ရတာမဟုတ်တော့မယူလဲကြည့်လို့ရတယ်နော်ကျွန်တော်တော့ကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်ကြိုက်ရင်1000ကြောက်ရာကြောက်10ကြောက်3ကြောက်အကုန်လုံးကျွန်တော်ဝယ်ပါတယ်စီးပါတယ်နော်ကိုတော့ကိုလိုနဲ့ကြိုက်တဲ့စိတ်လေးရှိရင်ဝယ်ယူပါမရှိလည်းဘာမှဖြစ်ဘူးနော်ခွေအာ3000ထွက်ထားတယ်3000တော့မမီဘူးခွေကသူက3000ခေါ်လာကုန်လာနော်ကျောက်ကတော့လာတယ်ခွေကပယ်မိုက်နော်ပယ်တကယ်ကိုစိတ်ကလေးကြွကြွပတ်ချလည်းရှိဘူးချောက်မိုက်တယ်ခွေကာလာလေးကကာလာလေးမသိလို့ဘူးတို့ကာလာသိရင်တော့ရှင်းပဲကျေးဇူးအားကြီးပါနော်အဲ့ဒါကလည်းအကျကိုရစက်ကလေးကျော်တယ်ပယ်ကြီးကြီးပဲ Oh my god Oh my god ဟာဘယ်လိုလဲအလားလဲခွေကျော်လေးကောင်းနေငါခွေခွေနဲ့ကျွန်တော်ဈေးတဲ့ဖို့ပဲလိုတယ်ဟဲ့လှုပ်ပါဟာခွေ1000 1000ကောင်းနေကိုကြောက်ကောင်းဒီမှာအမောင်းလေးမအောင်လာတယ်ခွေနော်လာကြပါလေ။အောင်းလေးမအောင်လာပါလေ။ရှယ်ပဲ။ဆက်ကလေးကြောက်နေတာ။ခဲကျွန်တော်မန္တလေးမြို့မှာအမေချောင်းမြေနာဝဲတူတူလေးချောင်းမြေနာရောင်းဝယ်ရေးအခန်းလေးရတယ်တိုက်ရိုက်ကျွန်တော်တို့နော်ရောင်းဝယ်လေးစနေပါတယ်17တက်တမတစ်ရှိပါတယ်အလျားအနာလေးတိုင်းပဲနော်17တက်တမနှစ်ရှိပါတယ်7000မှာ9ရှိပါတယ်1000ခေါ်တယ်ဗျာတိမ်မောင်1000တပွင့်နဲ့တော့ဘုနော်ဒီတပွင့်ရဲ့ဈေးပါခေါ်ဈေးပါဗျာနော်နီနီဘယ်လောက်တော့ဈေးမှာလဲဗျာနီနီလေးဘယ်လောက်မှာဈေးမှာလဲခွေ5000ကြိုက်တယ်5000ကြိုက်တယ်ကျွန်တော်
那俺俩没比他，俺俩在这边。谢谢。谢呗，买的。现在那个地里头都是微微的，那上边微的，微的没来。好的，我挂了，我不要挂了，我地，你去拿点么？俺俩在的。那那趟，那那趟得有其他的教练的，教练是那几位呢？那里啊，就那顶那趟，大概睡觉，大概到廿一分呢。你来消息都是十年十年不会办吧？喏，一些都不会来的，就是说，不下交没有呢。他们阿龙呢，就顶那趟的是来的呢。OK， 你过那边，交管那里不收吧？喏，你过去，交管那里接着讲，记住啊。阿达古龙王庙不？谁回龙庙 ？OK， 阿达回龙庙就回。古龙几下给完了？那你龙庙单武器的消灭人了，单武器了嘛？他给我龙王下巴的疫苗，天天都叫写完了。牛山阿那山龙王县，晓得吗？他给教书嘛教过呀，那外太阳没呢？等当那趟过来，我等帮当那趟过来。阿达的也会背他的，就那阿达古认识的，他没看我呢。不要不要不要